အားလုံးပဲမင်္ဂလာပါတွင်ခုံနည်းပညာ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံးမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့မျှဝေပေးမယ့်ဗီဒီယိုလေးကတော့ဒီ roller ပေါ့နော် rubber roller ကိုကျွန်တော်ကသူ့ရဲ့အထဲထဲမှာပြတ်နေတဲ့ဒီ ball bearing တွေကိုပြန်ပြီးတော့မှပြုပြင်ပေးမှာဖြစ်ပါတယ်အသစ်ပြန်လဲပေးမှာဖြစ်ပါတယ်เนาะအဲ့ဒီဗီဒီယိုလေးကိုမတွားခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါတစ်ဆက်တည်းမှာပဲကျွန်တော်ရဲ့ညီကိုတွေကိုတောင်းပန်ချင်ပါတယ်ညီကိုတွေ comment ထဲမှာအမြဲတောင်းဆိုထားတဲ့ဗီဒီယိုလေးတွေရှိပါတယ်ဒါပေမဲ့ကျွန်တော်ကအချိန်မအားသေးတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်အဲ့ဒီဗီဒီယိုလေးတွေကိုမလုပ်ဖြစ်သေးပါဘူးပေါ့နော်အဲ့ဒါကြောင့်မလို့လဲကျွန်တော်ကြိုပြီးတောင်းပန်ပါတယ်အလုပ်တွေကအခုအရန်များနေတဲ့အတွက်ကြောင့်ပါဒါပေမဲ့ညီကိုတွေနဲ့အဆက်မပြတ်ချင်လို့ဒီဗီဒီယိုလေးတွေကိုကျွန်တော်စူးစမ်းပြီးတော့ဖန်တီးပေးနေတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ဟုတ်ကဲ့ပါခင်ဗျာအခုရှင်းမှာကျွန်တော်မြင်တွေ့ရတဲ့အရာကတော့ customer ကဒီသူတို့အသုံးပြုလို့မရတော့ဘူးအဲ့ဒါဘယ်လိုလုပ်ရမလဲဆိုပြီးတော့မှကျွန်တော်စီကိုလာပြီးပို့သွားတာပါတကယ်သူတို့အသုံးပြုတဲ့ဒီဟာကြတော့ဒီ roller ပေါ့နော် rubber roller ပေါ့ဒီကောင်ကိုကြတော့အဓိကကတော့ဒီ bearing ပေါ့နော် bearing နဲ့သူတို့အသုံးပြုတာဖြစ်ပါတယ်ဒီကောင်ကအဓိက bearing ပြတ်နေရပါပြီပေါ့နော်တခြားတော့ဘာမှမဖြစ်ဘူး bearing ပြတ်တဲ့အတွက်ကြောင့်ဒီ bearing ကိုမှန်ဆိုရှင်ကျွန်တော်တို့ပြန်လဲပေးလို့ရှိရင်ဒီကောင်ကပြန်ပြီးတော့မှအသုံးပြုလို့ရပါတယ်ဒီမှာကျွန်တော်အရင်ဆုံးပေါ့နော်ပြတ်နေတဲ့အဲ့ဒီ bearing နှစ်ခုပေါ့နော်သူက bearing ညာနှစ်ခုတတ်ထားဖြစ်တဲ့အတွက်ကြောင့်အဲ့နှစ်ခုစလုံးကိုကျွန်တော်အရင်ဆုံးဖြုတ်လိုက်ပါမယ်ဘယ်လိုလုပ်တယ်လဲဆိုတာကိုတော့ကျွန်တော်တို့ညီကိုတွေအတူတူကကျွန်တော်ကြည့်ကြမယ်နော်ဒီမှာကြည့်ပါသူတို့ကတစ်ဖက်နဲ့တစ်ဖက်ကတော်တော်လေးကိုအခြေအနေဆိုးနေပါတယ်အဲ့ဒါကိုကျွန်တော်ကဆက်ပေါ်ပြန်တင်ပြီးတော့မှသူတို့ပြန်သုံးလို့ရအောင်ပေါ့နော်အဆင်ပြေအောင်နည်းနည်းလေးလည်းကြည့်လို့အဆင်ပြေပါအောင်ကျွန်တော်ဒီနေ့လုပ်ပေးမှာဖြစ်ပါတယ်ဒီကောင်က 49mm ပေါ့နော်သူရဲ့ဒီအပေါက်လောက်ထားတာ 49mm အမှန်တော့သူတို့သုံးတဲ့ဟာက40ခွန်မဲ့ရှိတယ်ဒီမှာ49ဘယ်လိုမျိုးသုံးလိုက်လဲဘယ်လိုလောက်တာလဲတော့မသိဘူးเนาะတော်တော်လေးရှောင်းနေအဲ့ဒါကိုသူတို့ bearing ပဲမှားပြီးတော့ထဲတာလားဘာလဲတော့မသိဘူးအဆင်မပြေဘူးเนาะ40ခွန် bearing ကိုသူတို့49အပေါက်ထဲမှာထည့်ပြီးသုံးလာကြတော့ 2mm ပေါ့နော် 2mm တောင်မှသူကကျဲနေတာဆိုတော့တိတ်အဆင်မပြေဘူးဟုတ်ကဲ့ပါအဲ့ဆိုရင်ကျွန်တော်ခါရဲလို့ပဲပေါ့နော်ဒီမှာဆက်ပေါ်တင်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမျက်နှာပြင်လေးတွေကိုကျွန်တော်တို့ဒီ microwave နဲ့ချိန်ပေးရပါတယ်အရင်မငြိမ်တော့ပေါ့နော်ဒီအနီးဆက်ဆုံးကိုကျွန်တော်တို့ဒီမျက်နှာပြင်ကမငြိမ်တော့နည်းနည်းထူထောင်ထားတဲ့ဟာတွေရှိတဲ့အတွက်ကြောင့်ဒါပေမဲ့အနီးဆက်ဆုံးကျွန်တော်ညီအောင်ညှိပေးရတာဖြစ်ပါတယ်ဒီဟာပဲပစ္စည်းပဲဖြစ်အဲ့လိုမျိုးတတိချာလေးလုပ်ပေးမှသာလျှင်ကျွန်တော်တို့အလုပ်လုပ်ရတာပို့ပြီးအဆင်ပြေတယ်ပေါ့နော်ကျွန်တော်ဒီ microwave တိုင်းတဲ့ဟာလေးတွေပေါ့နော်ဒီဟာလေးတွေကိုနဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်ဗီဒီယိုလေးတွေလုပ်ထားတာရှိတယ်အဲ့ဒီ microwave အသုံးပြုတဲ့ပုံစံလေးတွေအကြောင်းကိုသိချင်တယ်ဆိုလို့ရှိရင်လည်းကျွန်တော် YouTube channel ထဲမှာဝင်ပြီးတော့မှကြည့်လို့ရတယ်ပေါ့နော်အဲ့မှာလေ့လာလို့ရပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီမှာကဒီနေ့ကျွန်တော်ဒီဟာကိုကျွန်တော်ဒီပုံစံတစ်မျိုးပေါ့နော်ဒီအရင်ဦးဆုံးကျွန်တော်ဒီအထဲထဲမှာသူတို့ထူထောင်ထားတဲ့ဟာတွေနည်းနည်းဘယ်လိုပြောမလဲပြဲတာတွေနည်းနည်းစောင်းနေရတယ်အထက်မှာအသားတွေပိုထွက်နေရတယ်ကိုနည်းနည်းပြန်ညှိပြင်ပေါ့နော်ကျွန်တော်အဲ့ဒီကိုလို့ဖို့အတွက်ကျွန်တော်ဒီနေ့မှာကျွန်တော်ဆက်ကိုပြောင်းပြန်လှည့်မယ်ပေါ့နော်ခါရဲဆိုရင်ကျွန်တော်အပေါ်တင်ပြီးတော့မောင်းနေဒီနေ့အောက်ကိုချပြီးတော့မှကျွန်တော်ပြောင်းပြန်မောင်းမယ်နော်ဒါဆိုရင်ကျွန်တော်အသွားကိုကျွန်တော်အနောက်ကနေပဲကျွန်တော်ဒီနည်းနည်းလိုတဲ့အပိုးတဲ့ဟာတွေကိုနည်းနည်းဖြတ်ထုတ်ပေးပါပေါ့နော်ဒီနေ့ကျွန်တော်ဒီအဆင့်ကိုကြာတော့ကျွန်တော်ဆက်ကိုပြောင်းပြန်
မောင်းပြီးတော့မှကျွန်တော်ဒီအနားလေးနည်းနည်းပြန်ပြီးတော့မှအချော့တက်ပေးမှာဖြစ်ပါတယ်ဒါတွေကတော့ညီကိုတွေအနေနဲ့တကယ်လက်တွေ့လှုပ်လာတဲ့အခါမှာပေါ့နော်လက်တွေ့လှုပ်လာတဲ့အခါမှာကြာလို့ရှိရင်ဒီကောင်အသုံးပြုပုံလေးတွေကိုတော့တဖြည်းဖြည်းနားလည်တော့မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့ဒီအခုလက်ရှိကျွန်တော်မျှဝေနေတဲ့အရာတွေကတော့ပေါ့နော်အခြေခံကနေလေ့လာတဲ့ညီကိုတွေအတွက်အထူးသဖြင့်ရွယ်ပြီးတော့မျှဝေပေးတဲ့ဗီဒီယိုလေးတွေပဲဖြစ်ပါတယ်တီဗီသားဆရာကြီးတွေကတော့ဒါကြော်သွားလို့ရတယ်ပေါ့နော်ဒီsetအသုံးပြုပုံကတော့လက်တွေ့လောက်လာတဲ့အခါကျမှဘယ်လိုလုပ်တယ်လဲဆိုတော့ဘယ်လိုအသုံးပြုတယ်လဲဆိုတာကတော့လက်တွေ့လောက်လာတဲ့အခါကျမှပို့ပြီးတော့မှဒါကတော့နားလည်မှာဖြစ်ပါတယ်ဒါပေမဲ့ဘယ်လိုပဲဖြစ်မလုပ်တတ်သေးပေမဲ့လည်းမလုပ်ဘူးသေးပေမဲ့ဒီ knowledge ပိုင်းနဲ့ပို့အရင်သိထားတာကတော့ဒါကိုယ့်အတွက်အရှုံးမရှိဘူးပေါ့နော်ဒါကောင်းတဲ့လက္ခဏာဖြစ်ပါတယ်တကယ်လက်တွေ့လောက်လာတဲ့အခါမှာဒါကိုယ့်အတွက်အကျိုးရှိရပေါ့နော်ဟုတ်ကဲ့ပါခင်ဗျာဆိုရှင်ကျွန်တော်ဒီမှာသူ့ရဲ့ဒီဘေးရောပြီးလို့ရှင်ဒီမျက်နှာပြင်လေးတွေရောသူနည်းနည်းနာတဲ့ဟာတွေကိုနည်းနည်းလေးပြန်ညှိပေးလိုက်တယ်ပေါ့နော်သူတို့ဒါကတော့ customer စိတ်ချမ်းသာဖို့အတွက်ပေါ့နော် customer သူတို့ဒီခိုင်းထားတဲ့ပို့ပြီးတော့မှသူတို့ကိုအဆင်ပြေအောင်ကျွန်တော်တို့ကဒါကတော့ဝန်ဆောင်မှုပေးတဲ့အနေနဲ့ပို့ပြီးတော့မှကောင်းအောင်ပေါ့နော်သူတို့စိတ်ကျေနပ်မှုရအောင်ဒါကျွန်တော်လုပ်ပေးနေရပဲဖြစ်ပါတယ်ဒီမှာနော်သူအနာရီတောင်မှမပြောက်ဘူးပါဆိုရင်သူတို့ကကွက်တိရှေ့နောက်သူကဘဲလက်ညီတခါတည်းလှုပ်ပြီးသားဖြစ်တဲ့ကျွန်တော်အများကြီးဖြတ်လို့မရဘူးဘာဆိုရှင်ဒီဘဲလက်မညီမှာဆိုတဲ့အတွက်ကြောင့်ပေါ့နော်သူအစင်တီအောင်လေးပဲကျွန်တော်လှုပ်ပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါအခုဒီမှာဒီတစ်ဖက်ကိုကျတော့ကျွန်တော်ပြန်ပြီးတော့မှညှိတဲ့အခါကျတော့ဒီ set ကိုကျွန်တော်ပြန်မဟုတ်ဘဲနဲ့ပုံမှန်ပဲပြန်ပေါ့နော်ကျွန်တော်အပေါ်ကိုပဲမှားပြီးတော့မှပုံမှန်ပဲပြန်ကျွန်တော်မောင်းနေတာဖြစ်ပါတယ်စောကဒီအလဲကဟာကိုဖြတ်တဲ့အခါကျတော့ဒီ set ကိုပြောင်းပြန်မောင်းတယ်အခုကျတော့ဒီ attack ပေါ့နော်ပုံမှန်ပြန်မောင်းပြီးတော့မှအသုံးနေရဖြစ်ပါတယ်စောကပြောသလိုပဲဒါလေးတွေကတော့လက်တွေ့လောက်လာတဲ့အခါမှာကိုအဆင်ပြေတယ်လို့ကိုပစ္စည်းပေါ်မှာမူတည်ပြီးတော့ဒါကတော့ set အသုံးပြုပုံလေးတွေကိုနားလည်သွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တစ်ဖက်ကတော့အဆင်ပြေသွားပြီနောက်တစ်ဖက်ကိုလည်းကျွန်တော်ဆက်ပြီးတော့မှလှုပ်ပေးရမှာဖြစ်ပါတယ်ဒီဖက်ကိုလည်းဒါစောစောကလိုပဲပေါ့နော်ဒါမျက်နှာပြင်ကိုချိန်ပေးရပါတယ်မျက်နှာပြင်ကိုချိန်ပေးပြီးတော့မှနောက်ထပ်သူ့ရဲ့ဒီအထဲလေးက half day ပြီးလို့ရှိရင်အပေါက်တွေဆက်ပြီးတော့ကျွန်တော်လုပ်ပေးရမှာဖြစ်ပါတယ်ဒီမှာပေါ့နော်ဒီကျွန်တော်အသုံးပြုမှာကဒီမှာစောစောကဟာကဒီ49mm ရှိတယ်အခုကျွန်တော်အကောင်က49mm သူ့ရဲ့ site ကမရှိဘူးเนาะမရှိတဲ့အတွက်ကြောင့်ဒါသူ့ထက်နည်းနည်းလေးကြီးတဲ့ဟာကိုကျွန်တော်သုံးမယ်52mm ရှိတဲ့ဟာကိုကျွန်တော်သုံးမှာဖြစ်ပါတယ်သူ့ရဲ့ဒီအရှည်က 15mm ရှိရပေါ့နော်ဒီမှာသူ့ရဲ့အပေါက်ကလည်း 15mm ရှိတဲ့အတွက်ကြောင့်ဒါကတော့ ကွက်တီပေါ့နော်အထက်ကိုထပ်ပြီးတော့နှစ်စရာမလိုတော့ဘူးအပေါက်ကို 52mm ဖြစ်အောင်ပဲနည်းနည်းလေးကျွန်တော်ချက်ပေးမှာဖြစ်ပါတယ်ဒီမှာ49ပဲရှိရနော်ဒီကောင်က 52mm ရှိတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်နောက်ထပ် 3mm ကိုကျွန်တော်နည်းနည်းချက်ပြီးတော့မှဒီဟာကိုထည့်မှာဖြစ်ပါတယ်ခါတိုင်းလိုပဲနှခမ်းလေးကိုအထီယူပြီးတော့နောက်ပြန်ဆုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကြတော့ကျွန်တော်လက်နဲ့ပေါ့နော်လက်နဲ့ပဲကျွန်တော်ဖြည်းဖြည်းချင်းလှည့်ပြီးတော့မှကျွန်တော်အပေါက်ကိုလှုပ်ပေးတာဖြစ်ပါတယ်
Okay, well, could you know the low needed tanga the tama mohobuno, the gong aluminium tan pipare, the gong tan pore, bono, tan popoli, aluminium tan suro, the loyale, assembly, bono, the tamari steel by jalosino, the yamar the job. Elalia on an eddy, the caddy jaloshin, a tori, canagna pere. Okay, well, association, Jordima. The gong jaro bedding table jaro dima the microwave ne bono jaro microwave ne the cha chain be yara phit pare che wa lo ma ya bu che do lo shin da bearing jaro tong lo ma ya bono jaro alu tha pe yare jaro the microwave ne the jaro tai ne akha ma the below tu alu below tha ma le so shin 0.01 bono 0.0102 0.01 0.02 အဲ့လိုမျိုးကျွန်တော်အလိုထားပေးရတယ်ပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ဒီ bearing မှာကကျွန်တော်နည်းနည်းလေးကြက်ကြက်ကလေးပေါ့နော်ကြက်ကြက်ကလေးထည့်ရတာဖြစ်တဲ့အတွက်ကြောင့်ကြက်ကြက်ကလေးထည့်ပြီးတော့မှအသုံးပြုရတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီမှာကျွန်တော်စာလေးရေးပေးထားတယ် 0.01 ဒါမှမဟုတ်ရှင် 0.02 အဲ့လိုမျိုးအလိုကျွန်တော်တို့လုပ်ပေးရတာဖြစ်ပါတယ်ဒါမှကျွန်တော် bearing ထည့်တဲ့အခါမှာအဆင်ပြေတာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီမှာလှုပ်ထားတဲ့ဟာကသူ့ရဲ့အနက်ကလည်းသူတို့ငကို original အတိုင်းပဲအဲ့ဒါကိုပဲကျွန်တော်နည်းနည်းလေးတော့ပြန်ပြီးတော့မှဒီအချောတက်ပေးတဲ့ပုံစံပဲကျွန်တော်လှုပ်လိုက်ပါတယ်အပေါက်ကိုတော့3စိတ်ပေါ့နော်ကျွန်တော်ထပ်ပြီးတော့မှကျွန်တော်ချဲ့ပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရှင်တော့ဒါအဆင်ပြေသွားပြီပေါ့နော်ဒီကောင်ကိုကျွန်တော်တို့သုံးလို့ရဒီပေါ့နော်ထည့်လို့ရပြီပေါ့နော်ဟုတ်ကဲ့ပါခင်ဗျာအဲ့ဆိုရှင်ဒါကျွန်တော်နှစ်ဖက်စလုံးကတော့ဒါပြီးသွားပြီဒါမဲ့ကျွန်တော်ဒီဖက်ဒီအပေါက်ကိုတော့ကျွန်တော်ဒီအပေါက်ကိုတော့မလုပ်တော့ဘူးเนาะဒါမဲ့သူရဲ့အထက်ထဲမှာရှိတဲ့သူတို့တုံးထားတဲ့ဒီစီဒီပီနေတဲ့အရာတွေကိုတော့ဒါကျွန်တော်တန်ရှင်းနည်းနည်းလုပ်ပြလိုက်မယ်ပြီးလို့ရှိရင်အဲ့ဒီထဲတွေကိုကျွန်တော်တို့bearing အတစ်တစ်ထပ်ပြီးတော့ထည့်မယ်ဟုတ်ကဲ့ပါကျွန်တော်ဒီတွင်ခုံနဲ့ပတ်သက်တဲ့ဟာတွေကတော့အရင်စိတ်ဝင်စားစရာကောင်းတယ်ပေါ့နော်ညီကိုတွေအနေနဲ့ဒီကိုတကယ်ပဲလေ့လာစီခြင်းနဲ့ဒီပညာတွေကတကယ်ပဲအကျိုးရှိပါတယ်ကျွန်တော်နိုင်ငံတကယ်ဖွံ့ဖြိုးတိုးတက်လာတယ်တနည်းကြောင့်ရှင်ဒီပညာတွေကတကယ်ပဲပေါ့နော်တန်ဖိုးရှိလာမယ်တိုင်းပြည်အတွက်အကျိုးပြုလာမယ်ပညာရဲ့ဖြစ်ပါတယ်ဆိုတာကိုပြောပြခြင်းနေပါတယ်အဲဒါကြောင့်မလို့စိတ်ဓာတ်မကြပါနဲ့ကိုအလုပ်ကိုတန်ဖိုးထားပေးပါလို့ပြောချင်ပါတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ဒီမှာကျွန်တော် bearing ကိုဒီမှာဆိုတော့ကျွန်တော်ထည့်လိုက်တယ်เนาะဒီနည်းနည်းလေးကြက်ကြက်ကလေးကျွန်တော်ထုပေးရတယ်ပေါ့နော်အဲ့လိုမျိုးကြာမှသူကသုံးရတာအဆင်ပြေတယ်ရှောင်နေလို့မရဘူးပေါ့နော်ဒီမှာကျွန်တော်တစ်ဖက်ထည့်ပြပါပြီအဲ့ကိုကျွန်တော်တို့ကဒီမှာ sharp နဲ့ပေါ့နော်ဒီတန်ကြောင်းဟိုဖက်ဒီဖက်နှစ်ဖက်ကိုတို့ကအဲ့ဒီ free ဒီ roller ကိုလှည့်မှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီနှစ်ဖက်စလုံးမှာဒီတို့ bearing ကိုထည့်မှာဖြစ်ပါတယ်โอเคအဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်ဖက်ထပ်ပြီးသွားဆိုရင်ကျွန်တော်နောက်ထပ် bearing တစ်ခုကိုထပ်ပြီးတော့မှထည့်မှာဖြစ်ပါတယ်ဒီမှာနော်ဒီအတစ်တစ်ခုကိုထပ်ပြီးတော့မှဒီဘက်မှာထည့်ပြီးမှာဖြစ်ပါတယ်ဒီမှာ40ခွန်ပေါ့နော်သူရဲ့ပေါက်ကလည်း40ခွန်ဒီမှာသူရဲ့ site ကလည်း40ခွန်ဖြစ်တယ်ပေါ့နော်ဒီကောင်က quality သူရဲ့ original site ပေါ့နော်အဲ့ဒါကိုကျွန်တော်ဒီဘက်ကိုလည်းထည့်ပေးလိုက်ပါမယ်ဒီကောင်ကိုကျွန်တော်တို့ထည့်တဲ့အခါမှာကျွန်တော်တို့အရင်ထုလို့မရဘူးเนาะအရင်ဒီထုလိုက်လို့ရှိရင်ကျွန်တော်အထဲတွေကဒီ ball စီဟိုထည့်တဲ့ဟာလေးတွေကကျွန်တော်ကွဲထွက်ပြီးတော့မှပြီးလို့ရှိရင်ဒီတုံးလို့မရဘူးဖြစ်သွားမယ်ပေါ့နော်အဲ့ဒါကြောင့်အကောင်လေးကိုလည်းအရင်ထုလို့မရပါဘူးဒါနည်းနည်းဖြည်းဖြည်းချင်းပေါ့နော်အစင်တီဒီလောက်ကျွန်တော်ဒါထုပြီးတော့မှထည့်ပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်ဒါကကျွန်တော်နှစ်ဖက်စလုံးကိုဒီ bearing နဲ့ထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီဟာကဒီကျွန်တော်လုပ်ထားတဲ့ဟာဒီနေ့ဒါတော့ပြီးသွားပြီပေါ့နော်
အဲ့ဆိုလို့ရှိရင်အဆင်ပြေတော့ပြီဟုတ်ကဲ့ပါခင်ဗျာဒီလိုပဲစိတ်ဝင်စားစရာကောင်းတဲ့တင်ခုန်နည်းပြန်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်မိတ်ဆွေတို့ညီကိုမောင်နှမတွေတောင်းဆိုထားတဲ့ဒီဗီဒီယိုလေးတွေကိုလည်းဆက်ပြီးတော့ကျွန်တော်လုပ်နိုင်အောင်မျှဝေပေးနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်အဲဒါကြောင့်မလို့ကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းအမြဲတမ်းကြည့်ရှုပေးပါစောင့်ကြည့်ပေးပါလို့ကျွန်တော်ဖိတ်ခေါ်ရင်းနဲ့အားလုံးကိုနှုတ်ဆက်ပါတယ်အားလုံးကိုဘိုင်ဘိုင်ပါ